မင်္ဂလာပါ CNI Knowledge အစီအစဉ်ကအကျိုးဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အင်္ဂါဂျိုအကြောင်းတည်ကောင်းစရာတွေကိုတင်ဆက်ပေးမှာပါ Solar System လို့ခေါ်တဲ့ကျွန်တော်တို့ရဲ့နေဖွဲ့စည်းမှာနေနဲ့အတူဂျိုကြီး၈လုံးပတ်ဝန်းဖွဲ့စည်းထားပါတယ်အရင်ကနေဖွဲ့စည်းမှာဂျိုကြီး၉လုံးရှိတယ်လို့သတ်မှတ်ခဲ့ကြပေမဲ့2006ခုနှစ်မှာ Pluto ဂျိုကိုဂျိုသိန်းဂျိုမွားအဖြစ်သာသတ်မှတ်ပြီးဂျိုကြီး၈လုံးအဖြစ်ပြောင်းလဲသတ်မှတ်ခဲ့ပါတယ်အဲ့ဒီဂျိုကြီး၈လုံးကိုနေနဲ့အနည်းဆုံးဂျိုကစပြီးအစင်းလိုက်ဖော်ပြရမယ်ဆိုရင်တော့ Mercury Venus Kaba Mars Jupiter Saturn Uranus နဲ့ Neptune ချို့လို့ဖြစ်ပါတယ်ဒီနေ့မှာတော့အဲ့ဒီဂျိုကြီး၈လုံးတဲကအင်္ဂါဂျိုလို့လူသိများတဲ့ Mars ဂျိုရဲ့အကြောင်းကိုအချင်းချင်းတင်ဆက်ပေးသွားမှာဖြစ်ပါတယ် Mars ဂျိုဟာနေကစပြီးရေတွက်ရင်စတုတ္ထမြောက်ဂျိုဖြစ်ပြီးအယောင်ကတော့အနီရောင်ဖြစ်တဲ့အတွက် Red Planet ဂျိုနေကြီးလို့လည်းခေါ်ဆိုလို့ရှိပါတယ် Mars ဂျိုရဲ့မျက်နှာပြင်ပေါ်ကတန်တဲ့တက်ထူတွေကတန်ကြီးတက်ပြီးတန်ကြီးမုံတွေကဖုန်တွေတဲတဲရောနှောနေတာကြောင့်ဂျိုရဲ့အယောင်ဟာအနီရောင်ဖြစ်နေတာဖြစ်ပါတယ်။အဲဒါကြောင့်သွေးရောင်နဲ့ဆင်တူတဲ့အတွက် Mars ဂျိုကိုယောမရုရဲ့စစ်ပွဲနှစ်ဖျားရဲ့အမိကိုအစွဲပြုမဲ့ခေါ်ခဲ့တာဖြစ်ပါတယ်။ Mars ဂျိုရဲ့လေထုဟာအလွန်ပါလွာပြီးနေရောင်ကြီးအပူကိုထိမထနိုင်တာကြောင့်အပူချိန်ဟာ20 degree Celsius ကနေအနောက် 153 degree Celsius အကြားမှာရှိပါတယ်။Mars Jo ကကမ္ဘာထံ53ရာခိုင်နှုန်းတင်းငယ်ပြီး Mars Jo ရဲ့ရာသီဥတုကတက်ရှိတဲ့ရှင်သန်နိုင်တဲ့အခြေအနေဖြစ်တာကြောင့်အဲ့ဒီဂျိုပေါ်မှာတက်ရှိတဲ့ရှိမရှိကိုတော့စူးစမ်းလေ့လာမှုတွေပြုလုပ်နေကြပါတယ်။ Mars Jo ဟာဝင်ရိုးပေါ်မှာလေပတ်မှုကြာချိန်က 24.6 နာရီဖြစ်ပြီးနေကိုတပတ်ပြည့်အောင်ပတ်ဖို့ကြာချိန်ဖြစ်တဲ့တနစ်တာအချိန်ကကမ္ဘာပေါ်ကနှစ်နှစ်နီးပါးအချိန်နဲ့တူညီနေပါတယ်။ Mars Jo မှာ Phobos နဲ့ Deimos လို့ခေါ်တဲ့ဂျိုရန်လာနစင်းလည်းရှိပါတယ်။မတ်ဂျိုကိုပထမဆုံးအခြေအောင်မြင်စွာလေ့လာနိုင်ခဲ့တဲ့မရှင်ကတော့1965ခုနှစ်က NASA ရဲ့ Mariner 4အာကာသယာဉ်ကမတ်ဂျိုအနာကဖြတ်ပြန်ခဲ့တဲ့မရှင်ဖြစ်ပါတယ်